ကျွန်တော်ခင်ဗျားတို့ပြောစရာရှိတယ်ကျွန်တော်တစ်တော့စော့တဲ့သူတွေကိုကျွန်တော်ပြောချင်တယ်တစ်တော့ဆိုတာဖုန်းပေးငွေထည့်ရတယ်အမှငွေကုန်တယ်ပြီးတော့ခင်ဗျားတို့စောက်ခွက်လာဖို့အတွက်မိကတ်တွေဝယ်ရတယ်အင်းကြီးဝယ်စားတယ်တထဲပြီးတထဲဝယ်ရတယ်ပြီးတော့လိုက်တင်ဘန်းတွေဝယ်ရတယ်အဲ့တော့ကျွန်တော်ပြောချင်တာခင်ဗျားတို့ဘာရလဲ ခင်ဗျားတို့ဘာရလဲအချိန်ကုန်တယ်ငွေကုန်တယ်ခင်ဗျားတို့ဘာရလဲအဲ့တော့နောက်ဆုံးအနည်းချုပ်ကတစ်တော့ဆိုတာတကယ်တမ်းအမိုက်တယ်အမိုက်ပုံကြီးပဲအမိုက်တည်ကြီးစုထားတဲ့နေရာဗျာအဲ့တော့ကျွန်တော်ခင်ဗျားတို့ပေါင်လေးပြားမေနေအဲ့ဒါဘာလုပ်နေတာတော့တစ်တော့ဆော့နေရမေတစ်တော့